ဒီနေ့နောက်တစ်ချိန်ညနေဝေလာစီရာတောက်တော်မြို့နေပိုင်တိကျွာအစုပိုင်တိကျွာအစုလိုက်ဘလို့တုံပါရင်ဒုတိယပြင်ရောက်ပညာရေးချွဲသူ့ဝဲဝဲခဲနာမှာကျွန်တော်အနေနဲ့ဘုပိုင်မာသကားပို့ဆောင်ခေါ်ရည်တော့အထူးဝဲတာမစိုးဘူယုံပြီးပါတယ်ဒီအခမ်းနာကိုပေါ်တော့လည်းတည်းဘာမလေးအခွဲပေါ်များရဲ့ကတော့တော်တော်နှုတ်လေရှိ ကျေဝါတီဒီမှာရောက်ရှိလာကြသောအာလမ်သန္တနာပညာရှောင်များကျောင်းသူကျောင်းသားများရန်တီရဲ့ဖာများအလုံးကိုကျွန်တော်အနေနဲ့အထူးလေးစားပါကြောင်းပြောရလိုပါတယ်ဒီအခမ်းနာမှာပေါ်တော့လာခဲ့တဲ့အေပရီဇာအလုံးတော်အပေါ်အလားရှောင်မြတ်တော်ထံမှာလော့ကီလောဘဂရာရဟဘတ်အဖာဂရာခန်းတော်ပါစေလို့ကျွန်တော်အနေနဲ့ စုတော်ရောဆလာမစ်တာတော့နှုတ်ခဲဆသားရပါတယ်အစ္စလာမုအလัยကုမ်ဝရဟမတုလ္လာဟိဝဘရကာတူလေးစားရတော့အစ္စလာမီနာအပေါင်းတို့ကမ္ဘာပေါ်မှာလူသားများရက်တင်နေဘုတော့ရက်တင်နေဘုတော့အဓိကတော့စီပေါ်တွေလူမှုတွေဘာသာတွေပညာတွေရည်ကျေးမှုစသည်အားတော့ နေပြည်အမျိုးမျိုးရှိပါတယ်ညောနေပြည်အမျိုးမျိုးချင်းမှာပညာရေးနေပြည်သည်အဓိကသောက်ရှောက်ပါညောတဲ့ကမ္ဘာပေါ်မှာရှိတဲ့နိုင်ငံတွေနိုင်ငံတွေဒီပညာရေးကိုမိမိတို့ရဲ့အော်အားရှိသလောက်မိမိတို့ရဲ့အရောနီးဆိုင်နိုင်သလောက်ပညာရေးကိုစတော့အကောင့်အထည်ဖွင့်ကြပါဘုလိုကျွန်တော်တို့မြန်မာနိုင်ငံမှာလည်းပဲ နမနရအခင်နေရနိုင်၃၀စီမင်းကြီးကိုရှမ်းပေးပြီးနှောင်းတိုင်းနှောင်းလိုက်ပညာတော်လိုက်သက်စားပြီးအကောင့်တွေဖွင့်ပြီးပါတယ်။ရောင်းကိုကျောက်တော်နှုတ်နေရှိရမေရဲ့ဖာများအလုံးအစည်းပေါ်ဖက်တယ်လို့ကျွန်တော်အနေနဲ့ယူဆပြီးပါတယ်။လက်စားရတော့အပြင်ကပေါ့လို့ကျွန်တော်အနေနဲ့ ယေဟောဝါပညာရေးစနဲကိုအနည်းအကျဉ်းတောင်းပလိုပါတယ်။ဒါဆိုလို့ရှိရင်အခုကျောင်းသူကျောင်းသားတွေကယေဟောဝါပညာရေးစနဲကိုသဖောပေါင်းနားလည်ဖို့မဟုတ်ပါ။ယောသနဲ့ကျောင်းသူကျောင်းသားများယေဟောဝါပညာရေးစနဲကိုသဖောပေါင်းနားလည်အောင်အရှင်ရှုပ်ပြီးကျွန်တော်အနေနဲ့တိုင်လည်ပြီးပြောရှောက်ပါတယ်။ယေဟောဝါပညာရေးစနဲကသူငယ်နေသောစာပေကြီးအခေခဲပညာအထာတဲ့အသည့်အတင်းလည်းအတိုင်းလည်းမှ အရှူရှိခဲ့ပါလေအအောင်ရှိခဲ့ပါလေသို့သောအဘူခါကြံ့တယ်ဒီအတင်းနဲ့အတင်းတိုင်းမှာအအောင်ပြည့်စနိုက်ပါယောဂနဲ့မူလနေမိုင်မှာကြံ့တယ်လေတော့တူထားတဲ့ကိုနိုးရင်ဘိုးဆိုင်အလီတိုင်းမှာကြံ့တယ်ရှာတဲ့ကိုပြည်ရင်ဘိုးဆိုင်အထားတိုင်းမှာကြံ့တယ်ခေပညာအထားတိုင်းကိုမြန်မာနိုင်ငံတစ်ခုလုံးကမြေခွဲပုံစံတစ်ခုတည်းနဲ့ တပင်းနေလုံးအစိုးရစာရုပ်မှန်မူတည်းကိုတက်မဲ့ပြီးအအောင်ရှုံးပြီးခဲ့ပါသို့တော့ကျွန်တော်တို့ကျောက်တော်မြို့ရဲ့အခင်းရေကိုလေးလာပြီးဖို့ဆိုလို့ရှိတထောင်960ကိုမတိုင်ခေါ့ကျွန်တော်ကျောက်တော်စာဝန်ဝင်ဟိုက်စကူးခေါ်တဲ့ကုလင်းကိုရောရှိခါမှာကျွန်တော်ကျောက်တော်မြို့မှာစင်တာမရှိပါကာကွယ်ရေးစင်တာမရှိခဲ့ပါတထောင်960ကိုနောက်ပိုင်းခါမှာကျောက်တော်မြို့မှာ အခေမြညာထားတဲ့စာမွေးဝဲစင်တာရရှိခဲ့ပါဒီအခုကျွန်တော်တို့တောက်တော်မြို့မှာနော်နေရတဲ့ကျင်းရတဲ့ထားတဲ့ကျောင်းကြီးတခေါက်ကုရခေါက်နဲ့ကိုခုနဲ့တော့ကတောင်ခွန်လေးကြီးတောင်ရာပူရှာလေးရရှိပါတယ်တောက်တော်မြို့နေမှာတောက်မြို့ကျောင်းသားပေါင်းအခေခဲမြညာထားတဲ့ကိုဝန်ရောက်ခေစုစုကလက်ထောင်ကျော်ရှိပြီအောင်လုံးကလည်းတော့ ကောင်းလာကြလို့ပေါ့ရှိရေဆိုလို့အလုံးကိုလွန်နေခဲ့ပါကြမြို့ပိုင်လွန်နေရတဲ့ပိုင်ဘာသာစုံဂုံထုရှောင်များငါးဘာသာဂုံထုရှောင်များသုံးဘာသာဂုံထုရှောင်များနဲ့တစ်ခါတစ်ဘာသာနှစ်ဘာသာဂုံထုရှောင်များတွေတော့အများကြီးရှိနေဆိုပြီးတော့အလုံးကိုပြင်မှပြတာပါသို့တော့
ကျွန်တော်တို့ယခုတွေ့မှာတွေပညာရေးစနစ်တွေကျွန်တော်တို့တော့အကောင်းဆုံးစနစ်ပါလာဆုံးရဆိုရှိပြီတကယ်လို့လားအဆုံးရှိဖို့ဆိုရှိရင်ကျွန်တော်တို့ရဲ့သာသမီကြီးတွေမူလနဲ့ကအလေးထဲကိုတော့နိုင်ဖို့မဟုတ်ပါဆူရှိဖို့ဆိုရင်အလေးထဲကိုတော့နိုင်ဖို့မဟုတ်ပါမူလနဲ့ကဖိတ်ကြလိုက်ပါအလုံးလုံးသမားပဲဖိုင်လုံးခဏတော့တော့အလေးထဲကတခါအထက်တဲကိုလုံးဖို့ဆိုတာပုံပြီးဝင်ဖို့ဖြစ်ပြီလက်သာရတော့စားပြီတော့ဟောတော့ဒီကဘာဘာနိုင်ငံနဲ့နိုင်ငံကြရင်တနိုင်ငင်းနဲ့တနိုင်ငင်းပညာရေးကိုပြိုင်နေခဲ့ပါဘူးလို့ဒီကျွန်တော်တို့မြန်မာနိုင်ငံမှာလေးတော့တိုင်းတော်ပင်ရဲ့တစ်ခုနဲ့တစ်ခုနိုးရဲတစ်ခုနဲ့တစ်ခုကျောင်းတစ်ကျောင်းနဲ့တစ်ကျောင်းနိုးရဲဘုံမှာကျောင်းတစ်ကျောင်းတစ်ကျောင်းလူမျိုးတွေမှာတော့ဘာသာတစ်ခုနဲ့တစ်ခုလူမျိုးတွေမျိုးတော့မျိုးမျိုးရှိတယ်ဒီကြော်ရီကောင်းတော့ရှိတယ်ကောင်းတော့ရှင်းပြန်ပါပါကတော့ဆိုကြည့်တယ်ပြိုင်ဆိုဆိုမတော့နေတော့ပညာနဲ့မှပြိုင်ဆိုရင်ကုန်ပါတယ်ရောက်တယ်ကျွန်တော်တို့ပြိုင်လုံးလုံးဆုံးပြိုင်ရင်သူရှိကြပြိုင်လုံးလုံးဆုံးပြိုင်ရင်သူရှိရင်လဖားလုံးမှရှိတယ်သီလသမတိကတန်းညီလက်ညီဆောခါမှပြိုင်လို့ရတယ်ပြည်လံကိုအယောမဲတော့နိုင်ပြီးအောင်မလို့နိုင်ပါဘူးတဖားတင်းနဲ့ဆောရီသူရှိရောပြိုင်လို့ရမိတဲ့အခါမှရှိတယ်ကိုမတော့နိုင်ပါအော်မဲကိုမဆက်ဘူးနိုင်ပါဘုဖတ်ကြီးလေးဆိုရှိတယ်ကျွန်တော်တို့မှာအမျိုးသားအမျိုးသမီးနှစ်မျိုးရှိပါတယ်ဘုသောအမျိုးသားကြီးကပညာတော်ကြီးတွေအမျိုးသမီးကြီးကပညာတော်ဖုံးမရပါအလွဲ့လွဲ့ဝင်နေကြပါတော့မှအမျိုးသမီးကြီးပညာတော်ဖုံးမရတဲ့ကနေ့ကျွန်တော်တို့လူမျိုးရဲ့ဘဝတွေသူ့ပဲအမိတွေသူ့ကိုတော့ရှိရဆိုပြီးအလုံးလုံးလုံးမရပါလုံးလုံးမလို့နိုင်ပါရောရောက်တဲ့အမျိုးသမီးများပညာတော်လန်တိခါမှသာလျောကျွန်တော်တို့ရဲ့ပညာရေးဘဝတွေနောက်တော့လာဖို့သိကြပါဘာလဲလူငယ်မြတ်ကိုလည်းကောင်းအတင်းနဲ့အတင်းနဲ့မှရှိနေကြောက်လို့ကြောက်သားမြတ်ကိုခုရှာထမစာဝိဝိဆက်စီပြီးဘုပ္ပယအစီဝေတိပါသုပေဝေအခေတိပါသုတိကိုပြီးနိုင်ကြီးကျွန်တော်တို့ကမဲ့လုံးဝိရခေနာတိမှာသုမြတ်ကိုပြီးနိုင်ကြီးကျွန်တော်တို့တော့တဘေးသားမိတယောက်တော့အလွဲ့လွဲ့အတ္တစရာပြော့ဆုံးကြတာခိုက်ဖို့လို့ကျွန်တော်အနေနဲ့သုံးသက်မိပါတယ်နောက်လွန်ရက်ပိုင်းသုံးသက်ကျွန်တော်နောက်ဆုံးအနေနဲ့ရုံးရှင်စကားကျွန်တော်တို့ရခိုင်ပြည်နယ်မှာနေခင်ရခိုင်စကားကိုတဲရပါဘူးနောက်တလို့ဆိုရင်ကျွန်တော်ကျမ်းမဲ့ပူရာမှာဒေဝရရှိလူရင်ရင်တို့ဤစကားကိုပြောဆိုသုံးလုံးကြလို့သူပြည်ပြပါတယ်ရောတယ်อิสลามบาตาကိုဘာမှရှိရင်နိုင်ငံတဲ့နိုင်ငံတွေကသူ့နိုင်ငံတဲ့သူစတော့နေပါလေအမေရိကန်နိုင်ငံမှာကြောက်နေတယ်အောင်လေစကားနဲ့อิสลามบาตาကိုတောင်းနေပါလေတရုတ်ပြည်မှာကြောက်နေတယ်တရုတ်စကားနဲ့อิสลามบาตาကိုတောင်းနေပါလေမြန်မာနိုင်ငံမှာကြောက်ပြီးတော့ဗမာစာနဲ့ဗမာစကားနဲ့တောင်းနေရပါကျွန်တော်တို့တွေခိုင်ပြည်မှာနေရင်တော့လေခိုင်စကားနဲ့ကြီးမက်တပ်အစမဒေါ်လာတင်းတီဘာမည်ရခိုင်စကားနဲ့ပေါင်းခွာတော့ကျွန်တော်တို့ရဲ့သတိငင်းများနေရခိုင်စကားကိုတီတီပေါ်မောပေါ်တဲ့ဆိုတဲ့ခိုင်ဖို့တော့ကျွန်တော်ထွန်မိပါတယ်ဒေါက်တာကကျွန်တော်လင်းကိုရှော့အနေနဲ့ပြော့ရှော့တော့ပါကျွန်တော်တို့ရင်ကျွန်တော်တို့မိဖဘိုးဘေးများရဲ့အမွေကိုဆက်ခံရင်သတိငင်းများပါကျွန်တော်တို့မိဖဘိုးဘေးများကဒီခါလေနမူနာကောင်းများရှင်ခဲတယ်အမွေကောင်းများကိုကျွန်တော်တို့စနတ်တကြလက်ခဲရရှိပိတာဖိုက်ပါလေရောက်တဲ့ကျွန်တော်တို့အခုတာဝန်ယူနေရတဲ့ရှင်ရတူတော်မှာလေပဲကျွန်တော်တို့ရဲ့သတ္တမိများကိုအမွေကောင်းများစနတ်တကြပြည်နိုင်အောင်ကျွန်တော်တို့မှာတာဝန်အပြီးအဝရှိပါလေရောက်တဲ့ကောင်းရည်ရဲ့ကျို့ကိုကောင်းရည်ရဲ့ကျို့ကိုကျွန်တော်တို့ရဲ့သတ္တမိများဆလာရရှိခံစားနိုင်အောင်ကျွန်တော်တို့ကအချိန်မီဘူပရောပရောမလီပခုပရောတောင်းဝန်ပြည့်ရဖို့လွဲ့ပါလေကျောင်းသူကျောင်းသားများကလည်းတော့မိမိတို့ရဲ့ကိုယ်စွမ်းဉာဏ်စွမ်းရှိသမျှအစွဲဘုံဆောင်ရပြီးကျွန်တော်တို့ဘာသာရေးအဖွဲ့စီတီမြတ်ကလေးပင်အခေရေပညာထားတဲ့ကိုအောင်တော်ရည်ဆိုရှိကရောအောင်တော်ရည်ပြီးကဆောလပညာဆောင်ဖို့အခက်ရှိကျွန်တော်တို့ဘာသာရေးအဖွဲ့စီတီကယောအောင်တော်ရဲ့ရှိတိကိုကျွန်တော်တို့ကုညီပေးပို့ပြီးဖို့ဆောင်းသွမ်းပါ။ဟ
ကျေးဇူးတော်ရှိပါကောင်းပေါ်ရန်ရောနေကုန်းဆွဲပါရင်အစ္စလာမုအလัยကုမ်ဝါရဟ်မတူလာဝဘရကာတူး